တော့ကျတော့ဆရာမတို့ကျွန်တော်အခုဒီ YDU မှာသင်မဲ့ training မှာဒီပထမဆုံးကပ်ဝပေါ့ကပ်ဝကျွန်တော်တို့စပြီးတော့ install လုပ်လိုက်တဲ့အချိန်မှာ procedure တော့ကျွန်တော်ပြောပြပါရနော်AutoCAD based software ဖြစ်တဲ့အတွက်ကြောင့် AutoCAD software ကိုအရင်ထည့်ထားမယ်ကပ်ဝ2015သုံးမယ်ဆိုတော့ AutoCAD 2015သုံးတဲ့နဲ့ AutoCAD 2016ကိုထည့်ထားမယ်ဆိုရင်တော့ကပ်ဝ2016နဲ့တွဲပြီးသုံးတယ်အဲ့တော့အခုကျွန်တော်အခုဒီမှာစတာကြည့်ရအောင်ကပ်ဝဒီ PNID ကျွန်တော်ကတော့ AutoCAD 2015မှာ base ယူထားရတဲ့ကြောင့် AutoCAD 2015နဲ့ပွင့်လိုက်မယ်အဲ့တော့ဒီ CAD 2015ကိုเนาะ CAD 2015ပဲဖြစ်ဖြစ်2016ပဲဖြစ်ဖြစ်ပွင့်နေတာမှာကျွန်တော် PNID ပေါ့အခုကျွန်တော်ပြောမရတာတော့အဲ့တော့ PNID မှာကျွန်တော်တို့ကအဓိကတော့2မျိုးရှိတာပေါ့ PNID ကိုသုံးတဲ့အခါမှာအဲ့တော့ကျွန်တော်ဒီ notepad ထဲမှာတစ်ချက်လောက်ပြမယ်เนาะအဲ့တော့ပထမဆုံးကပ်ဝကိုသုံးမယ်ဆိုရင်ကျွန်တော်နံပါတ် 1 option ဒီကျွန်တော်တို့ပေါ့အဲ့တော့ database မပါဘဲနဲ့သုံးလို့ရတယ်ပေါ့အဲ့တော့မပါဘဲနဲ့သုံးလို့ရတာ 1 option ဆိုတော့ now option ကိုတော့ပြောနေတာမလို့တော့ဘူးကပ်ဝကို run မယ်ဆိုလို့ရှိရင် database နဲ့ run ရမှာပေါ့အဲ့တော့ database မပါဘဲ run လို့ရှိရင်ကျွန်တော်နားလည်ထားပါမယ်ဘာနဲ့အလားတန်တူလဲဆိုတော့ကျွန်တော် AutoCAD မှာဆိုရင်ပါကြည့်တော့ block တွေရှိတယ်ဒီ block ရှိ attribute တွေကိုเนาะပါပြီးသား system တကူကိုသုံးနေရတာ ਨੇ အလားတန်တူတာပေါ့ပြောရလို့ရှိရင်တော့ AutoCAD နဲ့ဘာမှမထူဘူး block တွေ attribute တွေပို့လာတာပဲရှိမယ် AutoCAD မှာသူကအထဲမှာလာပြီးတော့ချိန်ပြီးတော့သုံးတာဖြစ်တဲ့ကြောင် AutoCAD ရဲ့ feature တွေတော့ကျွန်တော်တို့အကုန်လုံးသုံးလို့ရမယ်နောက်တစ်ခုကကျတော့ကျွန်တော်ဘာလို့ဆိုရင်ခုနပြောတဲ့အတိုင်းပဲဒီမှာကျတော့ cover ကအဲ့ဒီကွာကြတော့ကဝ PNID ကို database နဲ့တွဲပြီးချိန်ပြီးသုံးတယ်ကျွန်တော်တို့က database ကိုတခါကြရင်လည်းဘယ်လိုခေါ်လဲဆိုရင် live database လို့ခေါ်တယ် live ဆိုတော့ database နဲ့ PNID နဲ့ဒီ link ချိန်နေတာဖြစ်တဲ့အကြောင်း PNID မှာတစ်ခုချိန်ပြီးဆိုတော့ね database မှာပါတိုက်ရိုက်ဟိုချက်ချင်းကိုဟိုကျွန်တော်တို့ပြောင်းလိုက်တဲ့အကျိုးဆက်ဒီ link တွေက live ပြီးတော့ချိန်နေတယ်အဲ့တော့ကျွန်တော်ကအခုဆိုကြပါဆိုဘာတလုံးကျွန်တော်တို့ဒီမှာPNID မှာလာပြီးတော့ဘာတလုံးလာပြီးတော့ထည့်တယ်ဘာတလုံးလာထည့်တယ်ဆိုလို့ရှင် PA ကျွန်တော်တို့ရဲ့ database မှာဘာတလုံးဝင်လာမယ် instrument တစ်ခုထည့်တယ် instrument တစ်ခုဝင်လာမယ်ဒီ system ကအမြဲတမ်း database မှာအမြဲတမ်း record နေ record တွေရေးနေပါအဲ့တော့အဲ့ဒီခါကိုကျွန်တော်ကနောက်တစ်မျိုးဘယ်လိုသုံးနေလို့ဆိုတော့ဒီဟိုပေါ့ဒီအဲ့လိုမျိုးနံပါတ်နှစ်အမျိုးအစား PNID မျိုးကြတော့ကျွန်တော်ဘယ်လိုသုံးလို့ဆိုတော့intelligent PNID or smart PNID လို့ကျွန်တော်ခေါ်တယ်အဲ့ဒါလေးရောနောက်အဲ့ဒါလေးတော့ကျွန်တော်မှတ်ထားစီခြင်းနဲ့အဲ့တော့ဒီမှာကျွန်တော်တို့က database နဲ့ချိန်ပြီးသုံးတာဖြစ်တဲ့ကြောင့် data information တွေကျွန်တော်လိုတဲ့ information တွေ PNID နဲ့ဒါကိုထည့်ရမယ်အရာမှန်တမျှကိုကျွန်တော်ကဒီ database ထဲမှာလာပြီး record တွေဖတ်နေမယ်နောက် record တွေသူကမှတ်ယုံနေထည့်ယုံနေမဟုတ်ဘူးကျွန်တော်လိုတဲ့အခါမှာ line list တွေနော် data တွေ instrument list တွေ var list တွေနော်ဒီလိုမျိုး information တွေကိုလည်းချက်ချင်း PNID ကနေမျိုးသင်း data ကိုဆွဲပြီးတော့ထုတ်နိုင်တယ်ထုတ်တဲ့အခါကျတော့ဘာဖြစ်တော့ဆိုတော့ဒီ programmer တမားက var ဘယ်နှလုံး line PNID မှာဆိုရင်ကျွန်တော်ပါမယ် instrument တွေဒီဟိုပေါ့ကျွန်တော် PI လို့ခေါ်တယ် pressure indicator ဘယ်နှလုံးရှိမလဲ temperature thermocouple ဘယ်နှလုံးရှိဘယ်နှခုရှိမလဲနော်ဒါမှမဟုတ်ရှင်ကျွန်တော် level indicator ဘယ်နှခုရှိမလဲနော်ဒီလိုမျိုးဓာတ်တွေဒီကျွန်တော်တို့က PNID ပေါ်အခြေခံပြီးတော့ဒီကျွန်တော်တို့ဒီ video list တွေမှားတဲ့ဟာတွေအတွက်ပါခါတဲ့တိုင်းပြီးတော့အလွယ်တကူနဲ့တိုင်းပြီးမှားနိုင်တဲ့တို့ကြောင့်ဒါကတော့သူ့ရဲ့ဟိုအားသာချက်တွေကျွန်တော်ရှိနေမယ်
နောက်ကျွန်တော်ဒုတိယပင်ပိုင်းတင်မဲ့အထဲမှာလည်းပါတယ်။ကဝါဒီခုနကပြောတဲ့ဒီ database နဲ့တွဲပြီးထိမ့်မယ်ဆိုလို့ရှိရင်တော့နောက်တစ်ခုမှတ်ထားမယ်အရေးကြီးတဲ့ဟာဒီโปรเจกต์ဆိုလဲโปรเจกต์ဖိုတာပေါ့အဲစိမ့်ဖိုတာမှာ project bnid နဲ့ database file တွေညာเนาะ database ထဲမှာပါမယ်ထည့်မယ် file တွေ link ချိန်မယ် file တွေဒီစိမ့်ဖိုတာအောက်မှာပဲကြည့်ရမယ်ဒါတော့သူ့ရဲ့ rule တစ်ခုပေါ့အဲ့လိုမှာဒါမှကျွန်တော်တို့ bnid project folder ထဲမှာရှိတယ်ဒီ bnid ထဲမှာဘယ် bnid နံပါတ်ကမဆိုเนาะ bnid ဆိုတာတစ်ခုတည်းဥပမာပေါ့เนาะ bnid အများကြီးကျွန်တော်တို့ဒီမှာထည့်တာဆိုရင်ဒီ bnid တွေဒီ folder ထဲမှာအောက်မှာရှိတယ် bnid တွေဒီ PNID နဲ့ချိန်တာတဲ့ database file တွေကနေမှာတချို့ကျွန်တော်တို့ project တစ်ခုလုံးစားအတွက် report တွေထုတ်ရတာလွယ်လွယ်ကူကူနဲ့ထုတ်နိုင်တယ်။အော်ကျွန်တော်ဒီမှာဆိုရင်ဗာကြည့်လို့ရအောင်ဆိုတော့ကျွန်တော် new file တစ်ခုလောက်ပေါ်ကြည့်လိုက်။ matrix နဲ့။နောက်ဒီမှာဆိုရင် startup option မှာကြည့်တယ် without database ရှိတယ် with database ရှိတယ်။နော်။ဗာတဲ့သွားမှာတော့ဆိုတဲ့ option လေးကိုကျွန်တော်ရွေးပြရမယ်။အခုကကျွန်တော်ပြောတဲ့နှစ်ခုပေါ့။နောက် drawing ကြီးဖွင့်မှာလားအစ်စ်လုံးမှာလား loop drawing loop drawing นี่ဆိုတော့ဒီကျွန်တော်တို့ဒီ system တွေကို line diagram နဲ့ထည့်မယ်ဆိုတဲ့အခါမျိုးမှာဒီ option တွေကိုကျွန်တော်ကထည့်ပေးမယ်เนาะအဲ့တော့ဒီ feature ကများသွားပြန်တော့ဒီ table တစ်ခုကနေပြီးတော့ထွက်လာတဲ့ drawing တွေ drawing template file တွေကိုဒီအစင်လိုက်ကိုအားလုံး label တက်ဖို့အတွက်ဒီကောင်မျိုးတွေနဲ့သုံးနေတယ်အဲ့တော့အခုလောလောဆယ်ကတော့လောသွားမှာဆိုရင်ဒီ instrument loop drawing တို့ electrical diagram တို့เนาะဒီလိုမျိုး drawing အမျိုးအစားတွေပေါ့သူကျွန်တော်တို့ PNID နဲ့ဆက်ဆံနေရတဲ့အားလုံးကိုဒီကနေမှတစ်ဆင့် label တွေကျွန်တော်ထည့်ပြရမယ်။ loop diagram ဆိုတဲ့ဒီအောက်ကဟာတွေနဲ့သွားမယ်။အဲ့ဒါတော့လောလောဆယ်တော့မသွားသေးဘူးနော်။အခုကျွန်တော်တို့စမယ့်ဟာမှာခုနကတော့ကျွန်တော်ဘယ်နဲ့သွားတော့နော်။နည်းနည်းမှတ်မိတာလားမသိဘူး။ new layer နဲ့သွားတယ်။နောက်ကျွန်တော်အခု data ဟိုမှာက template မှာနှမျိုးစမ်းလာရှိတယ် MPD ရဲ့ matrix ကြီးရှိအောင်။အဲ့တော့ကျွန်တော်အခုလောလောဆယ်မှာတော့ဒီ matrix နဲ့တစ်ချက်လောက်ဝင်ပြီးရောကြည့်မယ်။ without database နဲ့ကျွန်တော်ဝင်လိုက်မယ်နော်။system မှာအခုစပြီးတော့တက်လာပြီတက်လာတဲ့အခါကျတော့ကျွန်တော်ကဒီမှာ PNID ကို screen ကြီးမြင်ရတယ်ပေါ့မြင်ရတဲ့အခါကျကျွန်တော်တို့ဒီမှာပါတယ်ဆိုရင် menu bar တွေရှိရင်ဟော menu bar တွေမှာပျော်ခြင်းဆိုရင်တခါကျလို့ရှိရင် menu bar ကဒီလိုဖြစ်နေကျွန်တော်အခုเนาะ keyboard ကနေရိုက်ရမယ် menu bar က1ဖြစ်နေတယ်1ဖြစ်နေလို့ပေါ်တာပေါ့0တာဖြစ်နေ menu bar တွေမှာပျောက်သွား tab တွေပဲဒီမှာပေါ်နေတယ်เนาะအဲ့တော့ဒီ menu barအားနေပြီးတော့သွားမယ်ဆိုရင်တော့ခုနကတော့ကျွန်တော်ဒီ command bar မှာ command bar မှာဝင်ပါပါ menu bar လို့ရလိုက်တယ်ပြီးရင်ကျွန်တော် off light တယ် zero ဆိုလို့ရှိရင် zero ဆိုရင်ဒီကောင်လေးပျောက်သွားမှာပေါ့ဒါမှမဟုတ်နောက်တစ်ခေါက်ပြန်ခေါ်မယ်ဆိုရင် menu bar1ပြန်ခေါ်လိုက်ရင်တော့ menu bar ပြန်ပြီးတော့ထွက်လာလိမ့်မယ်။နောက်အခုဒီ menu bar မှာဆိုရင်ကျွန်တော် PNID ဒီ PNID နည်းနည်းလေးဆိုနေတယ်မှာဒီ menu bar အနေနဲ့သွားခေါ်လေရတယ်။ဒါကြလို့ရှိရင်ကျွန်တော်ဒီအောက်ကဘယ် PNID ရဲ့ဘယ်နားမှာမှမသိဘူးဆိုရင်ဒီကြားအနေမျိုးလေးဒါရသွားလို့ရှိရင်သွားလို့ရတာပေါ့နော်။နောက်အဲ့တော့အခုဒီအနေမှာတစ်ဆင့်သွားရင်လည်းသွားမသွားရင်လည်းကျွန်တော်တို့များသွားပြင်တော့ကျွန်တော်ဒီအနေမျိုး panel ထဲမှာပါတယ်ဒီပါ command နေရာနေမှာတစ်ဆင့်ဒီ feature တွေတခုချင်းတွေကိုယူပြီးတော့သုံးမယ်။အော်အခုဒီမှာ menu bar နဲ့ပတ်သက်တဲ့ဟာလေးကျွန်တော်ပြောပြီးပြီ။အဲ့တော့ဒီမှာဆိုရင်ကျွန်တော် ribbon ရှိတယ်ဒါကတော့ AutoCAD ကိုသုံးဦးတဲ့လူတွေဆိုရင်ဒါကြောက်ဦးတယ်။ကြောက်ဦးနာပါရှိနေတယ်။ဟောရတာပါလား။ ribbon ရှိမယ်။ ribbon ထဲမှာ panel တွေရှိမယ်။နောက် group တွေပေါ့။ panel တွေ panel တစ်ခုချင်းကြည့်ရင်မှာဘာလို့ဆိုရင်တူရသူက command line ကိုစုပြီးထားတယ်။နော်ဒါကတော့ AutoCAD ဒီမှာဆိုရင်အထူးပြောနေစာမလိုတော့ဘူး။မသိတဲ့လူတွေအတွက်ပဲကျွန်တော်တော့ကြီးရယ်။အဲ့တော့အခုဒီမှာကျွန်တော် Kawa PNID ကြီးက setup ထဲကိုကျွန်တော်ဒီချက်လောက်သွားကြည့်တယ်။အဲ့တော့ဒါကအမြဲတမ်းဒီ setup အောက်မှာရှိအထဲမှာရှိတယ်။ setup ကနေပြီးတော့အမြဲတမ်းကျွန်တော် project တခုမစခင်မှာ preliminary procedure တွေအနေနဲ့လုပ်တဲ့အခါမှာဒီ hari ကမတုံးမဖြစ်သုံးဖို့တော့ပါ။အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ configuration file configuration file ဒီမှာမှာ English inch ရှိတယ်၊ metric inch ရှိတယ်၊ metric metric ရှိတယ်။အဲ့တော့ကိုယ်လုံးမဲ့ project အပေါ်မူတည်ပြီးတော့သူတို့ရဲ့ base view တွေ unit ပေါ်မူတည်ပြီးကျွန်တော်တို့ကဒီ hari ကိုရွေးပြရမှာပေါ့အဲ့တော့ဒီလိုရွေးရတဲ့ဟာဘာလို့ဆိုရင်ကျွန်တော်အခု matrix inch နဲ့ပဲကျွန်တော်ကြည့်လိုက်နော်အဲ့တော့ matrix inch နဲ့ပဲသွားလိုက်မယ်ရပြီ save ပေါ့အဲ့တော့ matrix inch နဲ့သွားတယ်ဆိုတဲ့သဘောကနားလည်ထားပါပြီ
side ဒီလို ဟာ မျိုး ဒီ side ဒီက ကျွန်တော် millimeter တို့ ဝါရုံ မှာ ကြောက် ဘူး meter တို့ မှာ ကြောက် side ဒီက ကျွန်တော် ဘာ နဲ့ ကြောက် လဲ lambda နဲ့ ကြောက် မယ် တခြား dimension တွေ ဥပမာ bezel size တို့ နောက် ပြီးလို့ ရှိရင် တခြား pressure တွေ temperature တွေ ဒီ ဟာ တွေ ကို ကြတော့ ကျွန်တော် metric system မှာ ပါတယ် metric unit နဲ့ သုံး ပြီးတော့ သူက သွားမှာ ပေါ့ အဲ့တော့ metric inch ဆိုတဲ့ ဒီမှာ သုံး တဲ့ အသုံးတွေ metric inch ကို နားလဲ ရအောင် နှစ် မျိုးလုံး သုံး မှာလား အားလုံး အတွက် အဲ့လို မဟုတ် ဘူး နော် ကျွန်တော် pipe side တွေ အတွက်ကတော့ ပေး lambda နဲ့ သွား မယ် ဟိုဟာဒီ အတွက်က ကျန်တဲ့ ဟာဒီ dimension တွေ အတွက်က metric နဲ့ သွား အဲ့တော့ အခု ဒီ တင်ကန်း စာ မှာတော့ ကျွန်တော် လုပ် ရမယ့် ဟာ လေး တွေ ကို ကျွန်တော် လုပ် တဲ့ procedure လေး အတိုင်း လိုက် ပြီးတော့ လုပ် ကြည့်တယ် လုပ် လိုက်တဲ့ အခါမှာ နည်းနည်း လေး သဘော ပေါက် သွား လိမ့်မယ် exposure လေး နည်းနည်း ရောက် သွား လိမ့်မယ် ဒါဆိုရင် အဓိကတော့ အခု ဒီ မှာ ဆိုရင် ကျွန်တော် ဘယ် စနစ် ပဲ သုံး သုံးမှာ ဒါတွေက number ဟို ဂဏန်း နေပဲ ပေါ့ လား ဂဏန်း နေ ဆိုတော့ APDF ဖြစ်ပြီး metric ပဲ ဖြစ်ပြီး တိုက် တာ သုံး ကျွန်တော် အတွက်က ဘာ ပြဿနာ မှ မရှိ ဘူး နော် အဲ့တော့ နောက် တစ်ခုက ကျွန်တော် ဒီ မှာ special size တွေ ရှိ မယ် specification အဲ့ ထဲ မှာ ကျွန်တော် border ကို ကြည့် လောက် ရှိ မယ် border ထဲ မှာ user border user border ဆိုတော့ company ကကျွန်တော်တို့ တချို့ company တွေက သူတို့ရဲ့ ဟိုဟာ template တွေ ရှိ တယ် ဟို ကျွန်တော်တို့ title block တွေ နော် တခါတည်း သူ့ ရဲ့ company ရဲ့ logo တွေ တခါတည်း ပါ ပြီး တာ ပေါ့ now အဲ့ဒီ template file တွေကို ပါပြီး ရွေး လို့ ရတယ် ဒီ အနေ မျိုး border အနေ နဲ့ ရွေး လို့ ရတယ် ကျွန်တော်တို့ အခု ဒီ မှာ predefine ပေါ့ သူ့ set ထဲ မှာ software အသွင်း တွေက ပါ လာ တဲ့ ဟာ တစ်ခု ကို အသုံး ပေးကြအောင် ISO A1 ကို ယူပြီး သုံး မယ် okay ပေါ့ now ကျွန်တော်က ဒီ မှာ နားလည် ထား ပါလိ ဒါ tag size တွေ ပါလိ 2 လို့ ပြောတာ 2mm 3mm large size ဆိုရင် 5mm bevel radius ဆို ပါတော့ ကျွန်တော် instrument sample လေးဒီပြတဲ့အခါကျလို့ရှင် bevel radius က7နဲ့ကြာမယ်။တော့ဒီလိုမျိုး snap spacing က3။တော့ဒါတွေကပြီးရင်များပြန် change လုပ်လိုက်ရပါတယ်။နောက်ကျွန်တော် layer တွေကလည်းတခါတည်းတွဲပြီးပါပြီးသား။ system အတွက်ဆိုရင် 1 border အတွက်ဆိုရင် 7 major 1 2တော့ဒီလိုမျိုးတွေတော့ကို layer တွေတို့ကခွဲထားတယ်။ထပ်ထည့်ခြင်းလည်းဆိုရင်တော့ဒီမှာနောက်ထပ် layer တွေတို့အထပ်ထည့်ပြီးပါ။နောက်ကျွန်တော် specification တွေကျွန်တော်ကအခုဒီမှာဘာ specification တွေသုံးပါလို့ဆိုရင် metric inch template เนี่ยကျွန်တော်ယူထားတာဖြစ်တဲ့အကြောင်းအခုဒီမှာတော့ metric inch ဒီ metric inch spec.brg ဒီဟာเนาะကျွန်တော်ဒီမှာ metric inch specification နေနဲ့သွားမယ်เนาะဒီဟာတွေကကျွန်တော်နောက်ပိုင်းသင်ခန်းစာကြားလို့ရှင်လည်းပြောအောင်ပါမယ်เนาะအခုလောလောဆယ်တော့ကျွန်တော်ဒီကောင်းနေမပြောသေးဘူးထားလိုက်တော့ specification တွေပါဒီတိုင်းပဲထားပြီး cancel လုပ်လိုက်ကျွန်တော်ဘယ်နားမှာပါရှိတယ်ဆိုတော့မြင်အောင်ပဲပြတာခါဝါ plan မှာကြားလို့ရှင်ကျွန်တော်ဒီကောင်းနေပြီးပြောထားတယ်ရှိတယ်เนาะနောက်ကျွန်တော် date တွေဒါတော့ကျွန်တော်ရဲ့ computer name ပေါ့ကွန်ပျူတာ name တော့အခုလက်ရှိကျွန်တော်အတန်း recording လုပ်နေဆိုရင် February 10ရက်နေ့2019 3:10 minute အချိန်ကြီးပါကြီးဟိုမှာပါထည့်ချင်တာလားရတာပေါ့နော်ထည့်မယ်ဆိုရင်တော့ okay ပေါ့ပြီးဒီ area လေးပေါ်လိုက်ထားလိုက်တော့ကျွန်တော်လောလောဆယ်တော့ cancel လုပ်ထားလိုက်ကျွန်တော်အခုဒီမှာကဟိုဟာ grid ဒီပါကြီး snap လုပ်ဖို့အတွက်ကိုနော်ဒီကောင်းလေးကိုကျွန်တော်ထည့်ထားပေးလိုက်မယ်ဒီကောင်း grid snap scene ကိုဆက်နေလောက်ထားမှာရပါတယ်နော်နော် set enter ဒီအန္တရာယ်လည်းဆိုရင်ကျွန်တော်မြန်မာဖောင်းနေနေရိုးရိုးနေအဲ့တော့ဒီကောင်ကတော့ဆက်နေလောက်ဆိုတော့အရန်ကြီးဟိုပါဖြစ်နေနော်တခါကြာလို့ရှိရင်ဆွေးရင်ဆွေးရင်နဲ့ကြီးလိုက်လို့ရှိရင်ကျွန်တော်ဒီကောင်ကို snap ကိုတော့ on လာပေးမယ်နော်ဒီကောင်က grey spacing ကဆက်နေလောက်မထားဘူးဗျာကျွန်တော်သူ့ကို6လောက်ထားမယ်ကျန်တာကြီး3လောက်ထားမယ်โอเคအဲ့တော့ပထမဆုံးကျွန်တော်တို့ဒီမှာအခု border တွေနဲ့သူ့ရဲ့ဟိုပါဘော template ထဲမှာပါပြီးသားဟာတွေကတော့ဒီမှာသူကတွဲပြီးတော့ပါလာပြီးသားနောက်ပြီးကျွန်တော်တို့ဒီဘက်ချမ်းမှာတောင်းပါ tag size ကဘယ်လောက်เนาะပြီးရင်တော့သူ့ရဲ့ computer name เนาะ computer name တို့ဟိုပါတို့ February 10 2019เนาะအချိန်เนาะအခုကျွန်တော်အတန်းသွင်းနေတဲ့အချိန်ဒီနေရာပြီးပါမှာเนาะ